လုံးဝမင်္ဂလာပါ TK Traveling Blog မှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့အင်းစိန်မြို့နယ်နန်းတာကုန်းရက်ကွက်လမ်းသစ်လမ်းမပေါ်မှာတည်ရှိတဲ့မဟာဆေးဝင်ကဘာအာလင်9ဆင့်စုတောင်းပြည့်စည်တော်မြတ်ကြီးပဲဖြစ်ပါတယ်ဒီဈေးတော်မြတ်ထဲမှာကကျွန်တော်တို့ရှေးဟောင်းဖရားတွေရှေးဟောင်းကျွန်တော်တို့ရှေးဟောင်းပစ္စည်းတွေနောက်ပြီးတော့ဒီမှာရှိတဲ့ထူးဆန်းအံ့ဖွယ်တွေကိုကျွန်တော်တို့သွားပြီးတော့ဖရားလဲပွေးနေသွားကြည့်ရအောင်ကျွန်တော်နဲ့အတူဖရားတွေကိုလိုက်ခဲ့လိုက်နော်ဒါကတော့အာလင်9ဆင့်ဒီဖျားဝင်းကြီးပဲဖြစ်ပါတယ်ဗောနော်ဒီဝင်းထဲမှာကဆရာတော်ကြီးတည်ထားတဲ့ဖျားတွေဇေဒီတွေစင်းထုတော်တွေအများကြီးပဲဒီထဲမှာလည်းရှိတယ်ပြီးတော့ဒီထဲမှာကရှေးဟောင်းဖျားတွေလည်းရှိတယ်ပြီးလို့ရှိရင်ဆရာတော်ကြီးဒီမှာရှိတဲ့ကျောင်းတိုင်ဆရာတော်ကြီးကိုဒီဖျားရဲ့သမိုင်းကျောင်းတွေဒီဖျားမှာရှိတဲ့ထူးဆန်းအံ့ဖွယ်အရာတွေကိုဆရာတော်ကြီးစီမှာသွားပြီးမေးရအောင်ဆရာတော်စီကိုကျွန်တော်တို့တစ်ချက်သွားအောင်နော်ကျွန်တော်တို့အခုဆရာတော်စီကိုအသွားပေါ့နော်ဆရာတော်ကျောင်းတိုင်နာကိုအသွားလမ်းနာမှာကဒီမှာဆရာတော်ကြီးတွေအရင်တော့အစီအမှန်အနေနဲ့ပေါ့နော်ဒီမှာပြုလုပ်ထားတဲ့ကံလည်းရှိပါတယ်ဒီကံကိုဒီမှာခေါ်တာကတော့မင်္ဂလာဆေးဝင်ကဘာကမဝါစာလို့လည်းဒီမှာရေးထားတယ်ပြီးတော့ဒီကံကဒီမှာရေးထားတာကအိုင်ကြီး9အိုင်ကံကြီး9ကံရဲ့ဟိုပေါ့နော်ဒီမှာပုံစံတူပြုလုပ်ထားတဲ့နေရာလို့လည်းဒီမှာဒီကြောက်စာမှာလည်းရေးထားပါတယ်ဒီအိုင်ကြီး9အိုင်ကန်ကြီး9ကန်ကဒီဖျားရှင်လက်ထက်မတိုင်ခင်တည်းကအိန္ဒိယမှာရှိခဲ့တဲ့ကန်ရဲ့နာမည်တွေကိုဟိုပုံစံတူဒီမှာပြန်ပြီးတော့ပူဇော်ထားတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကန်အပေါ်တက်လေးကိုကျွန်တော်တစ်ချက်တော့ကြည့်အောင်နော် ဒါတော့ဟိုခုနကကျွန်တော်ပြောတယ်ဟိုဆေးဝင်ကပါဆရာတော်ကြီး
ဒါအဓိဋ္ဌာန်နဲ့ပေါ့နော်ဒီမှာလောက်ခဲ့တဲ့ကျွန်တော်တို့ဟာပေါ့ဖျားရှင်လက်ထက်မတိုင်ခင်တည်းကအိန္ဒိယမှာရှိခဲ့တဲ့ဟာပေါ့အိုင်ကြီး9အိုင်ကန်ကြီး9ကန်ရဲ့နာမည်နဲ့ဟာပေါ့အလားတရန်တူပြန်ပြီးတော့ပြန်ပြီးစီမံထားတဲ့ကန်9ကန်ပဲဖြစ်ပါတယ်ကန်9ကန်ကလည်းဒီဘက်မှာ2ကန်ဒီအလယ်မှာက3ကန်ပြီးလို့ရှိရင်ဒီအနောက်မှာ2ကန်ဆိုတော့အားလုံးပေါင်းဟိုဘက်ဒီဘက်2ကန်ဆိုတော့4ကန်အလယ်က3ကန်နဲ့ဆို9ကန်ပေါ့နော်အိုင်ကြီး9အိုင်ကန်ကြီး9ကန်ရဲ့နာမည်နဲ့ပြန်ပြီးတော့ပြုလုပ်ထားတဲ့ကန်ပဲဖြစ်ပါတယ်ဒီမှာဒီကန်ရဲ့ဒီအပေါ်တွေမှာလည်းဒီရုပ်ထုတွေနောက်ပြီးတော့ဒီဟိုဟာပေါ့ဒီကျွန်တော်တို့ဒီဘယ်လိုပြောမလဲမျက်နှာကျက်ဒီနှစ်ဖူးစည်းနေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဗုဒ္ဓဝင်တွေအထုပ်ပတ္တိတွေရဲ့ရုပ်ထုလေးတွေလည်းဒီမှာထုထားတာပဲရှိပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းဒီနန်းရံဒီမှာဆိုလို့ရှိရင်လည်းဒီကြောက်ဟိုဟာပေါ့နိကြောက်နဲ့ရုပ်ထုလေးတွေဗုဒ္ဓဝင်ပကြီးကားတွေကိုဒီမှာထုလုပ်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့ဒီကန်ရဲ့ပတ်လန်းကရှောက်လန်းတစ်လျှောက်မှာဒီလိုမျိုးဒီရှောက်လန်းပုံစံမျိုးပြန်လုပ်ထားတယ်ပြီးတော့ဒီမှာကကြတော့ကားလမ်းမနဲ့ဘေးချင်းကပ်ဖြစ်နေတော့ဒီအပေါ်ကကြည့်ရင်လေကားလမ်းမအပေါ်ကိုဟိုမြင်နေရတယ်ဒီကန်ကဒါဒီရှောက်လန်းကကန်ရဲ့ပတ်ချလေတပတ်ကိုပြန်လှုပ်ထားတဲ့ရှောက်လန်းပဲဖြစ်ပါတယ်ဒီကနေပြီးတော့ကျွန်တော်တို့ကြည့်ရင်ကျွန်တော်တို့ဟိုမြဖျားကိုထားတဲ့ចောင်းဆောင်ရွယ်ဒီကနေလှမ်းမြင်နေရတဲ့ចောင်းဆောင်ဖြစ်ပါတယ်ဒီဟိုပထမဟိုဘက်ပေါက်ကနေတက်လာတယ်ကျွန်တော်တို့ဒီဘက်ပေါက်ကနေသူကအတက်နဲ့အစင်းနဲ့ကိုသူကလှုပ်ပေးထားတဲ့ပုံစံနဲ့တူတယ်ဟိုဘက်မှာတစ်ပေါက်လှုပ်ပေးထားတယ်ဒီဘက်မှာတစ်ပေါက်လှုပ်ပေးထားတယ်ပြီးတော့ဒီမှာကလည်းဒီကန်ကအရင်တော့ဆိုရင်ဒီကန်ကရေကိုတောက်ပြီးလို့ရှိရင်သူအဓိဋ္ဌာန်ပြုဆူတောင်းလို့ရတယ်ဒါပေမဲ့အခုချိန်မှာတော့ကန်ကဒီမပြင်းမစင်နဲ့ထားတာလဲကြာပြီဆိုဖြစ်တယ်အောင်ကန်ကတော့ထဲမှာရေကတော့မတန့်ဘူးညစ်ပတ်နေတယ်အခုနောက်ပိုင်းဒီပြင်ဆင်မှုတွေလည်းပြန်ပြီးလုပ်နေရလို့ပြောပါတယ်ဒီဟိုအကြောင်းอ่ะလေပြီးတော့ဒီမှာလေရင်တွေကအတက်ဆင်းအရန်အပြန်နေရှိတော့လေဒီမှာအတန်ကတော့လေရင်တန်တွေကတော့အများအားကြားနေရတယ်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်လည်းဒီမှာအားလိန်50ဆင့်ဖြစ်တဲ့ကြောင့်ဒီဖျားရဲ့ဒီကျွန်တော်မြဖျားရဲ့ပတ်ချလဲမှာဒီအားလိန်50ဆင့်ပုံစံမျိုးအသေးလေးနဲ့ဒီပေးထားပါတယ်အရှင်ဗျာဘယ်လိုဒီအားလိန်50ဆင့်ဖျားရဲ့ဖြစ်ပေါ်လာကိုသမိုင်းအကျဉ်းလေးကိုဟိုဟောပြပြီးတော့နမောသာယုနမောတသဘဂဝတောအရဟံသမ္မာသမ္ဗုဒ္ဓတ္တနမောဘဂဝတောအရဟံသမ္မာသမ္ဗုဒ္ဓနမောတသဘဂဝအရဟတောသမ္မာသာယုခောလွန်ခဲ့တဲ့1328ခုအစုံလဇန်9ရက်အင်္ဂါနေ့1358ခု22ရက်4လရှင်းဝါဆရာတော်ဘုရားကြီးရဒီမြေကို9ဧကရှိတဲ့မြေကြီးကိုအလိန်5ဆင်းရဲ့အောင်စီဒီရဲ့ဗုဒ္ဓဆက်ယုံရဲ့အောင်ဓမ္မယုံရဲ့အရင်ဆုံးအုံမြင့်ချတယ်ဆရာတော်တန်ဃာတော်အသက်90ကျော်ဆရာတော်ကြီးတွေတရားရှိပါပြင်ပြီးတော့ကမ္မဝါတွေဖတ်တယ်မြေတန့်စင်တယ်ပရိစ္ဆေတရုပ်လည်းရွတ်တန့်စင်ပြီးတဲ့အခါကျတော့အလေ၅ဆင်းက5ဆင်းရှိတယ်နဂါကလုံကိုမရက်ကစောင့်ရှောက်တယ်ဟိုအပေါ်ကအလောင်းတော်နတ်သားရှိတယ်အရိမရိယအလောင်းတော်နတ်သားပြင်မှာထားတယ်နဂါတို့ကလုံတို့ရက်ခါတို့ခန္ဓာဘတို့တထဆောက်ရှောက်ပြီးတော့နေအားလုံးအမြင့်တရားနဲ့80မြင့်တယ်ဟိုးထီတော်အထိပလည်းအရင်ကပေ180ရင်မှာအကျယ်ရှိတယ်အားလေ5စီအဲ့ဒါကုံမြင့်နေအဲ့ဒီမှာရင်တဲအလောင်းတော်နာသာဆိုနောက်ပြည့်မဲ့အရိမိယမြတ်စွာဘုရားကိုအဲ့ဒီမှာ9ပေနဲ့လက်မှထုပြီးတော့ကျွန်းသားနဲ့
ခေါင်းမှာရွှေကျုပ်လုပ်ပြီးတော့ဓာတ်တော်ဒီဓမ္မသားနဲ့ထည့်ရွှေဓမ္မထည့်ခေါင်းမှာထည့်ထားတယ်နောက်အောင်စီဒီတဲတယ်အောင်စီဒီခါရဲဆက်တယ်အဲဒီမှာအုံမြင့်ကြတယ်အောင်စီဒီဆိုတာတစ်ဆက်6နိုင်ငံရတဲ့အောင်မြေတွေရောအနောယထာမင်းရဲ့ကိုးကွယ်တဲ့ကြီးဖျားကြီးအနည်း900ကျော်အဲ့ဒါထာပနာပြီးတော့အောက်ကိုထာပနာထည့်တယ်အပေါ်မှာအောင်စီဒီတဲတယ်အောင်စီဒီဆိုတာဟိုဒီဟွာဆွဲတော့ကျုပ်ပုံဒီနဲ့မလူဆွဲတော့ကျုပ်ခေါ်တယ်အဲ့ဒါဆွဲတော့ကျုပ်ပုံလောကီလဲအောင်ပါစေလောကုတ္တရာလဲအောင်ပါစေအောင်စီဒီတဲအုံမြင့်ချဟမ်နောက်တစ်ခါဒီဘက်ကအောင်မြေဆိုတာတစ်ခါအဲ့ဒါအောင်မြေတဲ့တစ်ခါလဲအုံမြင့်ချတယ်အောင်မြေဆိုတာ18နိုင်ငံကအောင်မြေဓာတ်တော်တွေအောင်မြေတွေရလာပြီးတော့အောင်မြေကိုတဲတယ်အဲ့ဒါလဲဆိုတော့ကျုပ်ပုံပဲအဲ့ဒီမှာတဲတယ်အဲ့ဒါပြီးတဲ့အခါကျတော့အဲ့ဒီခုဒီကဘာလုံးဆိုင်ရာဆေးဝင်းကဖရာတွေထားလို့ဗုဒ္ဓဆက်ယုံခေါ်တယ်ဗုဒ္ဓဆက်ယုံဆိုတာအထက်မှာဖရာတွေအများကြီးငါတည်ထားတယ်ဗုဒ္ဓဆက်ယုံကြီးကတမျက်နှာပေ200ရှိတယ်4မျက်နှာပေ800အကျယ်ရှိတယ်တောင်း4တောင်းကအာလိနမ်းမြစ်4ခုဟိုကအာလိ9စီဒီကအာလိနမ်းမြစ်4ခုတည်ထားတယ်အပေါ်ကရှူအိုးကြီး4လုံးကြီးတွေတေရထမင်းတော်ထွက်တော့မွေးလာတော့ရှူ4လုံးပေါ်လာတယ်အဲ့ဒီအတိတ်ကိုရှူအိုးကြီး4လုံးဘေးမှာအဲ့ဒါအပေါ်မှာရှိတယ်အဲ့ဒီအလိနမ်းမြင့်ဘေးကတက်ကြည့်လိုက်လို့ရှိရင်အောက်ကိုလူတွေအထက်ထွက်လို့မရအောက်ကိုလမ်းမြင်တယ်ဘောကငါကဟွန်းလေးလုံးတတ်ထားတယ်အဲ့ဒီပေါ်မှာဟွန်းနဲ့អော်လိုက်တာအပေကတခုခုဖြစ်ရင်လည်းရောက်သွားလို့လာလို့လွယ်တာပေါ့အဲ့အပေါ်ကကြည့်လို့ရအောင်လည်းအဲ့ထက်ထားတယ်နောက်ဘေးပလေကစီဒီပေါင်း126စုတည်တယ်အကွေထထအကောက်တာဝင်ပြီးအထက်မှာပြဖျားဖူးရမယ်အကွေထထအကောက်တာမစောရင်ဖူးလို့မရဘူးရင်ကောင်းလို့ထားတယ်အဲ့ဒီအကြီးကဘယ်လောက်ကျယ်လဲဆိုတော့အဲ့ဒီအကွေထထအကောက်တာပြီးတော့ဒီအတွင်းကအကြောင်းတော်ကြီးဆောက်တယ်တိုင်108လုံးရှိတယ်အခန်း7ခန်းရှိတယ်ရှိပေရှိရပါလေကျဲတယ်အမြင့်ရပေ120ရှိတယ်ဒီကဘာလုံးကြီးအကုန်လုံးအေးအောင်လို့ပြီးတော့ဒီကဘာလုံးကြီးကိုလှုပ်ထားတာမော့ကြည့်လူတွေကမသိသွားကြအောင်အဲ့လိုရှေးဝင်ကဘာကလောကီချမ်းသာဖို့အကြောင်းတွေကြီးပဲလှုပ်သွားတယ်လောကုတ္တရာလည်းပါတယ်နော်အဲ့ဒါရှေးဝင်ကအကြောင်းတိုက်ကဒီနေ့ဆိုရင်64နှစ်ရှိပြီအကျဉ်းချုပ်အပြင်အဲ့ဒါပဲရှိတယ်ကျွန်တော်တို့ဒီအခုဆရာတော်ကြီးပြောပြခဲ့တဲ့အကြောင်းအရာတွေထဲမှာပါတဲ့ကျွန်တော်တို့ဆရာတော်ကြီးကိုယ်တိုင်တည်ခဲ့တဲ့အိမ်မက်အရာကိုဒီပုံကိုယ်တွေကလာပြောလို့တည်ခဲ့တဲ့ဒီမြဖျားကိုကျွန်တော်တို့အရင်ဆုံးသွားဖူးအောင်เนาะဒါကတော့ကျွန်တော်တို့ကျောင်းဆောင်ကနေပြီးတော့မြဖျားဘက်ကိုသွားတဲ့ဒီလျှောက်လမ်းပဲဖြစ်ပါတယ်ဒီလျှောက်လမ်းတစ်လျှောက်မှာလည်းဒီမှာကျွန်တော်တို့ဒီဝိဇ္ဇာတွေရဲ့ရုပ်ထုတွေကိုဒီမှာထုတ်လုပ်ထားတာပဲဖြစ်ပါတယ်ဒီမှာကတော့ဆေးဝိဇ္ဇာအင်းဝိဇ္ဇာစမဝိဇ္ဇာဆိုပြီးဝိဇ္ဇာတွေရဲ့ရုပ်ထုတွေကိုဒီလျှောက်လန်းတစ်လျှောက်မှာဒီမှာထုတ်လုပ်ထားတာထုတ်လုပ်ပြီးတော့ပူဇော်ထားတာကိုဒီမှာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့မြတ်ဖျားကိုသွားတဲ့ဒီလမ်းတစ်လျှောက်ရဲ့ညာဘက်မှာကကျွန်တော်တို့ဒီအကွေ့1000အကောက်1000ဆိုတဲ့နေရာလေးရှိတယ်အကွေ့ဒီမြတ်ဖျားကဒီအကွေ့1000အကောက်1000ဒီလမ်းလေးတွေလှုပ်ထားတဲ့ဒီဝင်ကဘာလမ်းပုံစံမျိုးလှုပ်ထားတဲ့ခြံဝင်းထဲမှာပဲဒီမြဖျားဒီစင်းတူတော်ကြီးရဲ့ကျောင်းဆောင်ကြီးကိုလည်းဒီမှာတည်ထားတာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီမြဖျားတွေကိုတစ်ချက်တော့တွားကြည့်အောင်နော်ကျွန်တော်တို့ဒါကတော့ဒီမြဖျားကိုသွားတဲ့လမ်းပဲဖြစ်ပါတယ်ဒီမြဖျားကိုသွားတဲ့လမ်းရဲ့ဒီဘေးနားမှာအရင်တုန်းကတော့ကျွန်တော်တို့မင်း69ွယ်ခဲ့တဲ့ဖျားကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီနေရာလေးမှာအခုတော့ဒီကိုဗစ်ကာလမှာလူဝင်လူထွက်လဲဖျားဘူးတွေလည်းနဲတဲ့အတွက်ကြောင့်ဒီ
မင်း69ဝေခဲ့တဲ့ဘုရားကိုဆရာတော်ကြီးသတင်းသုံးတဲ့အကြောင်းဆောင်ထဲမှာပဲပြန်ပြီးတော့နေရာပြောင်းရွှေ့ပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ဒီကျွန်တော်တို့အာလင်90ဘုရားထဲမှာရှိတဲ့ဒီမဟာစံတော်ရှင်မြတ်ဘုရားပူဇော်ထားတဲ့အကြောင်းဆောင်ကြီးပဲဖြစ်ပါတယ်ဒါကတော့ဆရာတော်ကြီးကုနာတော်ကပြောခဲ့တဲ့ဒီမြတ်ဘုရားကိုပူဇော်ထားတဲ့ဒီကျောင်းဆောင်ကြီးပဲဖြစ်ပါတယ်ဆရာတော်ကြီးပြောသလိုဒီမြတ်ဘုရားထဲမှာဌာပနာတွေဒီမြတ်ဘုရားရဲ့ဥကောင်းတော်ထဲမှာဌာပနာတွေဒီမှာထည့်ပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်လက်ရလည်းတကယ်မြောက်တယ်ပြီးတော့ဒီကျောင်းဆောင်ကြီးရဲ့ဒီပရဝုံကြီးကလည်းတကယ်ကိုခမ်းနားတဲ့ပရဝုံကြီးပဲဖြစ်ပါတယ်ဒါပေမဲ့နှစ်ပြိတ္တိတွေကြာတဲ့အခါမှာတော့ဒီကိုဗစ်ကာလမှာလည်းဖြစ်တယ်နောက်ပြီးတော့ဒီမှာလူဝင်လူထွက်နေတဲ့အတွက်ကြောင့်တော့ဒီမှာတချို့အရာလေးတွေကတော့ပြန်လဲပြုပြင်မွမ်းမံမှုလဲဆရာတော်ကြီးကလည်းစီစဉ်နေပါတယ်တချို့အရာလေးတွေကလည်းနည်းနည်းဟောင်းနှွမ်းနေတဲ့အရာလေးတွေဒီမှာရှိပါတယ်ဒီမှာကတော့ဒီအဆောင်ထဲမှာတော့ဒီမှာဒီပရဝုံကြီးကအမြင့်အရန်လည်းမြင့်တယ်ဒီမျက်နှာချက်တွေဆိုလည်းတော်တော်ခန်းခန်းနာနာပဲတော်တော်လှုပ်ထားတယ်လက်ရာတွေကလည်းဒါလွန်ခဲ့တဲ့နှစ်ပေါင်း50နီးပါးလောက်ကရှိတဲ့လက်ရာတွေပဲဖြစ်ပါတယ်ဒီဘက်တွေကတော့မှောင်နေတဲ့အတွက်ကြောင့်နည်းနည်းဒီဘက်ကတော့ကျွန်တော်တို့သွားဖို့နည်းနည်းလေးရိုက်ပြလို့ရှိရင်လည်းနည်းနည်းဟိုမှောင်နေတဲ့အတွက်ကြောင့်တိတ်မြင်ရမှာဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်တို့နောက်တနေရာလေးကိုတစ်ချက်သွားကြည့်အောင်နော်ဒီဓမ္မယုံကတော့အေးဒါဓမ္မယုံပဲဖြစ်ပါတယ်ဒါဆရာတော်ကြီးခုနပြောခဲ့တဲ့ဓမ္မယုံပဲဖြစ်ပါတယ်ဒီအေးဒါဓမ္မယုံက1982ခုနှစ်ကဆောက်လုပ်ခဲ့တဲ့ဓမ္မယုံပဲဖြစ်ပါတယ်အခုဆိုရင်တက်တန်းအဖြစ်40ကျော်လောက်ရှိတဲ့နှစ်ပေါင်း40ကျော်လောက်ရှိပြီဖြစ်တဲ့ဓမ္မယုံပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အာလင်90ဖျားဝင်းထဲမှာရှိတဲ့ဒါဆရာတော်ကြီးစီရင်ထားတဲ့အစီရင်နဲ့တည်ထားတဲ့ဒက္ခိဏတာကဒက္ခိဏတာခမဟာဗောဓိပင်နဲ့ဒီဂျိုးပြင်းနှံပြေဖျားတွေပဲဖြစ်ပါတယ်ဒီမှာဇေဒီလည်းရှိမယ်ဒီမှာဖျားဆင်းလို့တော်တွေလည်းဒီမှာလာရောက်ဖူးလို့ရပါတယ်အခုလောလောဆယ်မှာတော့ပြန်ပြီးတော့ရွှေသင်္ကန်းကတ်နေတာတွေပြန်လည်မွမ်းမံတာတွေအခုပြုလုပ်နေပါတယ်နောက်ဆိုလို့ရှိရင်ဒီမှာလာဖူးလို့ရပါပြီအဲ့တော့ကျွန်တော်တို့အထဲထဲကိုတစ်ချက်လောက်သွားကြည့်အောင်အခုလက်ရှိအခုပြုပြင်မွမ်းမံနေတဲ့လက်ရှိအခြေအနေလေးကိုတစ်ချက်လောက်သွားကြည့်ရတော့အထက်ကဖျားတွေသွားဖူးအောင်နော်ဒီဖျားဆင်းထုတော်တွေရဲ့ဒီလက်ရာတွေကလွန်ခဲ့တဲ့နှစ်ပေါင်း340လောက်ကလက်ရာမျိုးတွေပဲဖြစ်ပါတယ်ဒါကတော့ဒက္ခိဏတာခမဟာဗောဓိပင်ပဲဖြစ်ပါတယ်ပြီးတော့ဒီမှာဒီတခြားဆင်းထုတော်တွေဒီမှာဇေဒီတော်တွေလည်းဒီမှာဖူးလို့ရပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်တနေရာဖြစ်တဲ့ဆရာတော်ကြီးဒီကျောင်းတိုက်ကပထမမူလဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုလည်းဒီမှာပူဇော်ထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ရုပ်ကလတ်တော်ထားတဲ့ကျောင်းဆောင်နေရာလေးကိုကျွန်တော်တို့တွားကြည့်အောင်နော်ဒီဇေဒီတော်ကတော့ကျွန်တော်တို့အာလင်90ဘုရားဝင်းထဲမှာရှိတဲ့လောကနန္ဒာဇေဒီတော်ပဲဖြစ်ပါတယ်ဒီလောကနန္ဒာဇေဒီတော်ရဲ့ဘေးမှာကတော့ဒီကျွန်တော်တို့ငကယုံဖျားလည်းရှိပါတယ်ဒီမှာငကယုံကန့်ရဲ့ငကယုံဖျားရဲ့ဒီမှာဖူးလို့ရတယ်ပြီးတော့ဒီငကယုံဖျားငကယုံကန့်ရဲ့အနောက်မှာလည်းဒီမှာဖျားဆင်းထုတော်တွေပူဇော်ထားတဲ့တစောင်းတစ်ခုလည်းရှိပါတယ်ဒီတစောင်းရဲ့အနောက်မှာကကျွန်တော်ခုနကပြောတဲ့ကျွန်တော်ပထမဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုပူဇော်ထားတဲ့ဒီကျောင်းတိုက်လည်းရှိပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီဆရာတော်ကြီးရဲ့ရုပ်ကလတ်ကိုသွားဖူးရအောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်ဒါကတော့ဒီအာလင်90ဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုဒီမှာပူဇော်ထားတဲ့ဒီဟိုပါပေါ့ကျောင်းဆောင်ပဲဖြစ်ပါတယ်
ဒီဆရာတော်ကြီးကတော့ဒီမှာဒီဓာတ်ပုံမှာတော့ဒီတက်တော်53နဲ့တိတ်ခါတော့33ဝါမှာကြိုက်ကဆန်ဇီတော်ရဲ့ရွှေထီးတော်တင်ပွဲကိုဒီမှာ9ရက်တိုင်တရားပွဲကျင်းပတဲ့ပုံကိုဒီမှာပြပြီးပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာကတော့ဆရာတော်ရဲ့ရုပ်ကလတ်တော်ဆရာတော်ကြီးကတက်တော်55နဲ့ဝါတော်35ဝါမှာပြန်လုံတော်မူခဲ့တာပဲဖြစ်ပါတယ်ဒါကတော့ဆရာတော်ရဲ့ရုပ်ကလတ်တော်ကိုဒီမှာလာရောက်ဖူးမြော်လို့လည်းရပါတယ်ဒီမှာကရေးထားတာကဆရာတော်ရုပ်ကလတ်တော်ပေါ်မှာကျေးဇူးရှင်မဟာဆေးဝင်ကဘာဆရာတော်ကြီးရုပ်ကလတ်တော်ဆိုပြီးဒီမှာလည်းရေးထားပါတယ်ပြီးတော့ဆရာတော်ကြီးရဲ့ဓာတ်ပုံတွေပြီးတော့ဆရာတော်ကြီးကိုပကြီးကားတွေနဲ့ဆရာတော်ကြီးရဲ့ဖြစ်စဉ်တွေကိုပကြီးကားတွေနဲ့ဒီမှာဆွဲထားတာပဲဖြစ်ပါတယ်ဆရာတော်ကြီးရဲ့ငယ်ဘဝဓာတ်ပုံတွေလည်းဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာဆရာတော်ကြီးရဲ့ဒီမှာပကြီးကားတဲ့အပြင်ဆရာတော်ကြီးရဲ့ဖခင်မီးတော်ဆရာတော်ကြီးရဲ့မဲတော်ပြီးတော့ဆရာတော်ကြီးပုံလည်းဒီမှာပကြီးကားတွေနဲ့ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒါဆရာဆေးဝင်ကဘာဆရာတော်ကြီးရဲ့ခမီးတော်ကဥပစိန်ဒီဘက်မှာကြတော့မေတော်နာမေကကြတော့ဒေါ်မေဝဆိုပြီးတော့ဆရာတော်ကြီးရဲ့ခမီးတော်နဲ့မေတော်ရဲ့ပုံကိုဒီမှာပကြီးနဲ့ဆွဲထားတယ်ဒီမှာဆရာတော်ကြီးပုံလေးဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့တော့ကျွန်တော်နောက်တစ်နေရာကိုသွားပြီးဖူးအောင်နော်ဒီဆရာတော်ကြီးရဲ့ရုပ်ကလတ်ကိုထားတဲ့ဒီကျောင်းဆောင်ရဲ့အောက်ထပ်မှာကပထမအဘဘိုးအောင်တို့ရှင်မထီးတို့မဟာဆေးဝင်ကဘာဆရာတော်ကြီးတို့ဒီဘက်မှာရှင်းစာကောနာတို့ဒီထွဲရပေါက်ပုံကိုယ်တွေရဲ့ဒီတဏ္ဍန်းကိုလည်းအောက်မှာထားပေးထားတယ်ပြီးတော့ဒါကလည်းဒီမှာဗုဒ္ဓခြေရတော်ကိုစကြင်ကြောက်နဲ့ထုလို့ပူဇော်ထားတာကိုလည်းဒီအောက်မှာထားပေးထားတယ်ပြီးတော့ဒီမှာတခြားဝိဇ္ဇာတွေထွဲရပေါက်တွေရဲ့ဒီရုပ်ထုတွေကိုလည်းဒီမှာထားပေးထားတဲ့အတွက်ကြောင့်ဒီမှာလာရောက်ပြီးတော့ပူဇော်လို့လည်းရပါတယ်ဒီမှာဆိုလို့ရှိရင်ဒီမှာသူရသတိမေတော်တို့ဘဂုံးမေတော်တို့ရဲ့ရုပ်ထုတွေကအစဒီမှာထားပေးထားပါတယ်ဘိုးတော်တရားမင်းရှိတယ်ဘဘိုးအောင်တို့ဘာလို့ဒီမှာထွဲရပေါက်ပုံကိုယ်တွေရဲ့ဒီရုပ်ထုတွေကိုအောက်မှာထားပေးထားတဲ့အတွက်ဒီမှာလာရောက်ပူဇော်လို့လည်းရပါတယ်ဆရာတော်ကြီးကိုအပေါ်မှာရုပ်ကလတ်ကိုဖူးပြီးရင်အောက်မှာထွဲရပေါက်ဘိုးတော်တွေကိုဒီမှာလာရောက်ဖူးလို့ရပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာဆက်သွားအောင်နော်ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ဒီအကွေ့တစ်ထောင်အကောက်တစ်ထောင်ကအခုနဆရာတော်ကြီးပြောခဲ့တဲ့ဒီအဋိဌံပြုရင်တော့ဆူတောင်းတဲ့လူတွေကဒီအကွေ့တစ်ထောင်အကောက်တစ်ထောင်တွေကနေပြီးတော့ရှောက်ပြီးတော့ဒီဆူတောင်းဖို့လုပ်ထားတဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာလေးကကျွန်တော်တို့ဟိုဝင်းကဘာပုံစံမျိုးလမ်းနေရာမျိုးလေးပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းဇီဒီပုံစံမျိုးလေးတွေကဘာလုံးဇီဒီပုံစံမျိုးလေးတွေကိုတစ်ခုတိုင်းမှာတည်ထားတဲ့အကွေ့တစ်ထောင်အကောက်တစ်ထောင်ဖြစ်ပါတယ်ဒီမှာလဲဇေဒီကဇေဒီပေါင်းတစ်ထောင်ရှိပါတယ်ဒီပတ်ချလေးမှာဒါမြဖျားရဲ့ကျွန်တော်တို့ခုနကဝင်ဖူးခဲ့တဲ့မြဖျားရဲ့ဘေးနားမှာရှိတဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာကတော့အရင်တုန်းကဝင်ပြီးတော့ရှောက်လို့ရတဲ့နေရာလေးရှောက်လန်းလေးရှိတယ်ဝင်ကဘာလန်းလေးရှိပါတယ်ဟိုဘက်ကနေစဝင်ပြီးဒီဘက်မှာပြန်ထွက်တဲ့နောက်ဆုံးထွက်တဲ့နေရာလေးရှိပါတယ်အဲ့တော့ဒီနေရာကတော့အခုလောလောဆယ်မှာဒီကျွန်တော်တို့ဒီပိတ်ထားတာလဲတစ်နှစ်ကိုဗစ်ကာလတစ်နှစ်နှစ်နှစ်လောက်ရှိရတဲ့အတွက်ကြောင့်ဒီမှာအမိုက်တွေလည်းရှိနေတယ်ဆိုတဲ့အတွက်ကြောင့်ဒီတော့လောလောဆယ်ဝင်လို့မရဘူးနောက်ပိုင်းတန်ရှင်းလုပ်ပြီးသွားရင်တော့ဝင်လို့ရမယ့်နေရာလေးပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်နောက်တဲ့နေရာဆက်သွားအောင်နော်ဒီနန်းဆောင်ကတော့ငကားတစ်ထောင်ပဲတော်ကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒါကလည်းအာလင်50ဖျားဝင်းထဲမှာရှိတဲ့ဒီနန်းဆောင်ပဲဖြစ်ပါတယ်ပြီးတော့ဒီအာလင်50ဖျားဝင်းထဲမှာကဒီမဟာပိန်းနဲ့ဒီနန်းလေးဒီမှာလုတ်ပေးထားတာရှိပါတယ်ဒီမှာဟိန္ဒူဘာသာဝင်တွေဒီပွဲတော်အချိန်နေဆိုလို့ရှိရင်ဒီမှာလာရောက်ပြီးတော့ပူဇော်ပသလို့လည်းရပါတယ်ဒါကတော့မဟာပိန်းနဲ့ဒီဟာပေါ့နော်ဒီနန်းပုံစံမျိုးလုပ်ပေးထားတဲ့ဟာပဲရှိပါတယ်ဒီမှာဆိုဒါ2019တုန်းကလုပ်ခဲ့တဲ့ပွဲတော်ပေါ့နော်ဖျားပွဲတော်ဒီကိုဗစ်ကာလပြီးတဲ့ဒီမှာဒီဖျားဝင်းထဲမှာဒါမလုပ်ဖြစ်တော့ဘူးပေါ့နော်ကိုဗစ်ကာလပြီးတဲ့အခုချိန်ထိအခုတော့ကိုဗစ်တွေလည်းအားလုံးပြန်ပြီးတော့အေးဆေးဆေးဖြစ်လာပြီးယောဂတွေလည်းနည်းနည်းကျသွားပြီဆိုတော့နောက်ပိုင်းကျလို့ရှိရင်တော့ပြန်ပြီးအရင်လိုပုံမှန်အတိုင်းပြန်လုပ်လို့ရအောင်လဲစီစဉ်ပေးမယ်လို့လည်းပြောပါတယ်
ပြီးတော့ဒီဖျားဝင်းထဲမှာကကျွန်တော်တို့ကရင်နှစ်တစ်ကူဆိုရင်ဒီမှာကရင်နှစ်တစ်ကူပွဲတော်လုပ်တဲ့စင်နေရာလေးလည်းရှိပါတယ်ဒါကတော့အားလေး50ဖျားဝင်းထဲမှာရှိတဲ့ကရင်နှစ်တစ်ကူပွဲတော်တိုင်းဒီမှာဆိုဒုံရင်ပွဲတွေဒီပြိုင်ပွဲတွေလုပ်တဲ့စိတ်စင်နေရာပဲဖြစ်ပါတယ်ဒီစင်နေရာကတော့နှစ်တိုင်းဒီမှာကရင်နှစ်တစ်ကူတိုင်းဒီမှာလုပ်တဲ့စင်နေရာဖြစ်ပါတယ်ဒါဆိုလို့ရှိရင်2019ကနောက်ဆုံးလုပ်ခဲ့တဲ့နေရာပေါ့နော်2019ပြီးတာနဲ့ကိုဗစ်ဖြစ်လာတော့ဒီမှာမလုပ်ဖြစ်တော့ဘူးအဲ့ဒါကြောင့်ဒီမှာအခုယနေ့ထိကိုဒီစင်နေရာမှာပွဲတော်တွေမရှိဘူးနောက်ပိုင်းနေမှာတော့ဒီပွဲတော်တွေပြန်လုပ်ဖို့လည်းရှိပါတယ်ဒီဘက်မှာဆိုလည်းကရင်နှစ်တစ်ကူမှာအလန်တင်အခမ်းအနားတွေပါလေဒီမှာပဲနှစ်စဉ်နှစ်တိုင်းပြုလုပ်ခဲ့တဲ့နေရာလေးပဲဖြစ်ပါတယ်ဒါအရင်တော့ဆိုဒုံရင်ကားတဲ့ state စင်နေရာပဲဖြစ်ပါတယ်အခုကျွန်တော်တွားမဲ့နေရာကတော့ဒီအားလင်50ဆင့်ဒီဘုံရှိတဲ့အရှိနာလေးမှာရှိတဲ့ဒီရုပ်ထုတွေထုထားတဲ့နေရာလေးကိုသွားကြည့်မှာဖြစ်ပါတယ်ပြီးအဲ့နေရာကိုအသွားမှာဒီမှာကကျွန်တော်တို့ဗုဒ္ဓချေရတော်ကိုလည်းဒီမှာပူဇော်ထားတာရှိတယ်ဒီမှာလည်းလာဖူးလို့ရတယ်ပြီးတော့ကျွန်တော်တို့ဒီအားလင်50ဆင့်ဒီဘုံအနန်းဆောင်ရဲ့ဒီအားလင်50ဆင့်ဒီကျောင်းဆောင်ကြီးရဲ့အရှိမှာကဒီမှာဒီလွန်ခဲ့တဲ့နှစ်ပေါင်း40 50လောက်ထဲထုခဲ့တဲ့ဒီဘက်မှာဆိုလို့ရှိရင်ဘရင်ကနေပြီးတော့တိုင်ငံလှည့်လည်ပြီးတော့ဒီမှာကြာကလပ်ပေါ်မှာဟိုယူလာတယ်အနောက်ကနေပြီးထီးဖြူဆောင်းထားတယ်ဒီမှာစင်ဆိုလို့ရှိရင်လည်းတကယ်ကိုအသက်ဝင်တယ်လွန်ခဲ့တဲ့နှစ်ပေါင်း40 50ဟာဒီဘက်မှာဆိုလည်းဒီစစ်သူကြီးအနေပြီးတော့ဒီဘယ်လိုခေါ်မလဲစစ်တိုက်ထွက်ဖို့အတွက်ကိုလုံနေတဲ့ဟန်ပြင်းနေတဲ့ပုံကိုဒီမှာထုထားတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒီဟာဟိုဆရာတော်ကဒီကဘာလုံးပုံမှာဆရာတော်ဒီမှာရက်နေတဲ့ပုံကိုဒီမှာထုထားတဲ့ဟာဖြစ်ပါတယ်ဒီလွန်ခဲ့တဲ့နှစ်ပေါင်း40 50ကလက်ရတွေပဲဖြစ်ပါတယ်ပြီးတော့ဒီနေရာကနေကြည့်ရင်ဒီနေရာလေးကနေကြည့်ရင်ဒီမုတ်ဦးပေါ့နော်ဒီကျွန်တော်တို့ဟိုဘက်ကိုသွားတဲ့မုတ်ဦးဒီအားလင်50ဆင့်ဘက်ကိုတက်တဲ့ဒီမုတ်ဦးကဒီဟာဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်ပေါင်း50 60တုန်းကလက်ရပါတော့ဒီမှာဒီကျွန်တော်တို့ဒီပြတ်သက်တွေဆိုကျွန်တော်တို့ကအရင်တော့ဆိုရင်အခုဆိုလို့ရှိရင်ကြီးပြားတွေနဲ့ပေါ့နော်ဒီလောက်ကြတယ်အခုဒါအရင်တော့ဆိုလို့ရှိရင်ကြောက်နေပဲဒါလောက်သွားတာပြတ်သက်တွေတော်တော်လေးလက်ရမြောက်တယ်လွန်ခဲ့တဲ့နှစ်ပေါင်း50 60လက်ရတွေပဲဖြစ်ပါတယ်ဒါကတော့ဒီဆရာတော်ကြီးခုနကပြောတဲ့အားလင်50ဆင့်ပေါ့နော်ဘုံ50ဆင့်ဒီဘုံ50ဆင့်ကိုအပေါ်တက်တဲ့နေရာလေးပဲဖြစ်ပါတယ်ဒီအပေါ်မှာကဆရာတော်ကြီးခုနကပြောသလိုမျိုးနောင်ပွင့်မဲ့ရေမီဒီယာဖျားကိုနတ်သားအနေနဲ့ဒီမှာထားပြီးတော့ပြီးတော့ကြာပွင့်ပေါ့နော်ဒီကြာပွင့်ကိုကင်ထားတဲ့နတ်သားကိုအပေါ်ဆုံးထပ်မှာထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပေါ်ကိုသွားကြည့်ရအောင်နော်ဒါကတော့အားလင်50ဆင့်ဒီဖျားပဲဖြစ်ပါတယ်အားလင်50ဆင့်အပေါ်မှာတော့ဒီကျွန်တော်တို့ဒီဘုံအဆင့်ဆင့်နဲ့အပေါ်မှာဒီနောင်ပွင့်မဲ့ရေမီဒီယာဖျားနတ်သားလောင်းကိုဒီမှာထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာကြာပွင့်နေဒီအားလင်50ဆင့်ဒီဘုံ50ဆင့်ကိုစောက်ထားတာကတော့1958ခုနှစ်ကစောက်ထားတာလို့ပြောတယ်1958ဆိုအခုဆိုလို့ရှိရင်65နှစ်လောက်ရှိပါပြီအဲ့တော့ဒီဟာရဲ့တက်တန်း65နှစ်လောက်ရှိပြီဆိုတော့ဒီအပေါ်ကိုတော့နည်းနည်းသတိထားပြီးတော့တက်ရမယ်နည်းနည်းခိုင်ခန့်မှုတွေပါတွေကတော့ဒီအခုအခြေအနေမှာနည်းနည်းအရင်လောက်တော့ကြက်ခိုင်မှုနည်းမဲ့သဘောမှတော့ရှိတယ်ပြီးတော့ဒီအားလင်50ဆင့်ရဲ့ရင်မြင်တော်မှာဒီဇေဒီတော်လေးတွေနဲ့ရန်ထားတာပဲဖြစ်ပါတယ်ဒီကရုပ်ထုတွေရဲ့လက်ရတွေကလေဟိုကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း50 60လောက်ကလက်ရတွေမဟုတ်လားမသိအရန်လက်ရလည်းမြောက်တယ်ဒီပန်းခတ်တွေဒီမှာဆိုလို့ရှိရင်ဒီရက်ခကြီးရဲ့ဒီအောက်မှာဆွဲထားတဲ့ပန်းခတ်တွေဆိုလို့ရှိရင်အရန်အနုစိတ်ဆန်ပြီးတော့လက်ရအရန်မြောက်ပါတယ်ဒီပုံစံတွေကိုနေဟန်ထားတွေကလည်းအရန်အသက်ဝင်တဲ့ပုံစံပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပေါ်တက်ကြည့်အောင်နော်ဒါကတော့အားလင်50ဆင့်ဒီဘုံ50ဆင့်ရဲ့အပေါ်တက်တဲ့လှေကားဒီဒါပထမဆုံးရေမြင်တော်ကနေတက်တဲ့လှေကားနေရာလေးပဲဖြစ်ပါတယ်ဒီလှေကားနေရာဆိုပေမဲ့
အခုဒီအားလင်း၅ဆင်းရဲ့အခုလက်ရှိရောက်နေတဲ့နေရာကအထက်အနေနဲ့ပြောရင်ဒုတိယတက်လို့ပြောလို့ရတယ်ပထမတက်ကတော့ဒီအောက်ထဲမှာသူကစဆောက်ထဲကသူကရင်မြင်တော့ကုန်းကနည်းနည်းလေးမြင့်တဲ့အတွက်ကြောင့်ဒီအထက်ကပထမတက်ကတော့ဒီအောက်ထက်ကိုရောက်သွားတယ်ဒီပြီးတော့ဒီမှာကဒီမှာအားလင်း၅ဆင်းဒီဘုံအမြင့်တို့တဲ့တက်ကြသူများသတိထားရန်ဆိုတဲ့ဒီမှာအချက်ကလေးကိုရေးထားတယ်ဆေးဝင်ကဘာဆရာတော်ကြီးကသူရေးထားတဲ့ဟာလေးပေါ့နော်ဒီပထမမြေဆိုတာပထမမြေကတော့အမှန်မှန်အောက်ထက်မှာဒီပထမမြေကိုတဲ့ပထမမြေကိုနင်းတဲ့အချိန်မှာတဲ့သူများအသက်ကိုမတက်လို့ရှိရင်တဲ့တင့်ကိုငကားဆောင်ရှောက်စေတည်းတဲ့ဒုတိယထက်ကိုနင်းတဲ့လူကအခုဒါဆိုဒုတိယထက်ဖြစ်သွားပြီသူများဥစ္စာကိုမခိုးလို့ရှိရင်ဂလုံးမင်းဆောင်ရှောက်စေတည်းတဲ့တတိယထက်သူသားအိမ်ဟာမပြစ်မှားကားတဲ့တင့်အားတဲ့ဂုံမန်မင်းဆောင်ရှောက်စေတည်းစရုဒ္ဓတက်ဆိုလို့ရှိရင်အလေးညာစကားမပြောကရက်ခမင်းဆောင်ရှောက်တယ်ပြင်စမတက်ဆိုလို့ရှိရင်အရက်သေးစာမတောက်စားကဂန္ဓပမင်းဆောင်ရှောက်စေတည်းဆိုပြီးတော့ဆရာတော်ကဒီမှာဒီစောင်းပုံလေးနဲ့ဒီမှာရေးပြီးဒီမှာကတ်ထားတာပဲဖြစ်ပါတယ်အဲ့ဒီတော့ဒါအခုကျွန်တော်ရောက်နေတဲ့အထက်ကတော့ဒုတိယတက်ပဲဖြစ်ပါတယ်ကျွန်တော်တို့တတိယတက်ကိုတက်အောင်နော်ဒါကတော့တတိယတက်နေရပါအဲ့တော့ကျွန်တော်တို့စတုထတက်ကိုတက်အောင်နော်ဒီနေရာကတော့ဒါစတုထတက်နေရပါကျွန်တော်တို့ပြင်စမတက်ကိုတက်အောင်နော်ဒါကတော့အားလင်း၅ဆင်းရဲ့အပေါ်ဆုံးအထက်ပဲဖြစ်ပါတယ်ဒီအပေါ်ဆုံးအထက်ကအခုနဆရာတော်ကြီးကျွန်တော်တို့ပြောလို့ပဲဒီနတ်သားကတော့နောင်ပွင့်မဲ့အရိမတိယဖျားကိုရည်ရွယ်ပြီးတော့ထုတ်လုပ်ထားတဲ့နတ်သားပုံပဲဖြစ်ပါတယ်ဒီမှာနတ်သားကဒီမှာကြာပွင့်တော့မဟုတ်သေးဘူးနော်ကြာဖူးလေးကိုကင်ထားတဲ့ပုံကိုဒီမှာထုတ်လုပ်ပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီအားလင်း၅ဆင်းအပေါ်ကနေကြည့်ရင် view ကအရန်မိုက်တယ်ပြီးတော့လေစိတ်ဖက်ကိုလည်းမြင်နေရတယ်ဒီကကုန်းမြင့်ပေါ်မှာလည်းဖြစ်တယ်ပြီးတော့ဒီဘုံအဆင့်၅ဆင့်ပေါ်ကနေပြီးတော့ကြည့်ရတဲ့view နဲ့မြင်ကွင်းနေတဲ့အရန်မိုက်တဲ့နေရာလေးပဲဖြစ်ပါတယ်ဒီပတ်ချလေးကနေကြည့်ရင် view တွေအရန်မိုက်တယ်ပြီးတော့ဒီဖျားရဲ့ဝင်းထဲကိုလည်းအကုန်လုံးကိုပြန်ပြီးတော့ဒီကအပေါ်စီးကနေကြည့်ရင်မြင်ရတဲ့နေရာပဲဖြစ်ပါတယ်မြဖျားရဲ့ခေါင်မိုးကိုလည်းဒီကနေလှမ်းမြင်နေရတယ်ဇေဒီတော်တွေလည်းဒီကနေမြင်ရတဲ့နေရာလေးပဲဖြစ်ပါတယ်အကွေးတစ်ထောင်အကောက်တစ်ထောင်ရဲ့ဇေဒီလေးတွေကိုလည်းဒီမှာလှမ်းပြီးမြင်နေရတဲ့ဒီပေါ်စီးကကြည့်ရင်လှမ်းပြီးမြင်နေရတဲ့နေရာပဲဖြစ်ပါတယ်ဒါကတော့ရှမ်းဘိုးတော်ဒဏ္ဍန်းလို့လည်းခေါ်ပါတယ်ဒါအားလင်း၅ဆင့်ဖျားဝင်းထဲမှာရှိတဲ့ရှမ်းဘိုးတော်ဒဏ္ဍန်းပဲဖြစ်ပါတယ်ဒီရှမ်းဘိုးတော်ဒဏ္ဍန်းကဒီကျွန်တော်တို့တုံခွန်သားအင်းဝတီဆိုတဲ့စာကြိုးတိုင်းအင်းဝခေဦးပိုင်းကနေစပြီးတော့တောင်69လုံးကုန်း69ကုန်းကိုပိုင်နေပေါ့နော်ရှမ်းစော်ဘွားဘိုးတော်ကြီးမောင်နှမတည်ထားခဲ့တဲ့ဟော်နန်းတော်နေရာလည်းဖြစ်တယ်ပြီးတော့ဒီဟော်နန်းတော်နေရာကကျွန်တော်တို့ဒီစော်ဘွားတွေပိုင်ဆိုင်ခဲ့တဲ့ကုန်းနေရာလည်းဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီအခေါ်ဝေါ်တောင်စော်ဘွားကြီးကုန်းဆိုပြီးဒီနေရာကိုခေါ်ကြတာပဲဖြစ်ပါတယ်ပြီးတော့ဒီမှာရှိတဲ့ဒီရှမ်းဘိုးတော်မောင်နှမတွေကဆိုလို့ရှိရင်ဒီဘက်ကဘိုးတော်ဒီဝိယုံအဖြူနဲ့ဒီရှမ်းဘိုးတော်ဆိုလို့ရှိရင်ဒီသာသနာပြုကိစ္စတွေဖျားတဲ့ကျောင်းဆောကိစ္စတွေဆိုအဋိဌံပြုပြီးဒီမှာတိုင်တဲလို့ရတယ်အလေကကြတော့ဒီနှမတော်ကိုကြတော့ဒီစီးပွားရေးကိစ္စတွေကိုဒီမှာတိုင်တဲအဋိဌံပြုလို့ရတယ်ဒီညီတော်ကကြတော့အတိုက်ခိုက်ကိစ္စတွေဒီဝန်ထမ်းတွေဆိုယာရုတို့ကိစ္စတွေဆိုဒီမှာတိုင်တဲလို့ရတယ်ဆိုပြီးတော့ဒီမှာရှိတဲ့ဒီဆရာလေးတွေကလည်းပြောပြပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်တနေရာကိုဆက်သွားအောင်နော်ဒါကတော့အားလင်း၅ဆင့်ဖျားဝင်းထဲမှာရှိတဲ့အောင်စီဒီလေးဖြစ်ပါတယ်ဒီအောင်စီဒီကဒါအဋိဌံအောင်တဲ့စီဒီဆိုပြီးတော့လေဒီမှာပေါ့အဋိဌံအောင်တဲ့စီဒီအဖြစ်သတ်မှတ်ပြီးတော့ဒီစီဒီမှာပဲဆူတောင်းကြတယ်အဋိဌံပြုကြတယ်ပြီးတော့ဒီစီဒီမှာဆူတောင်းပြီးသွားရင်ကျွန်တော်တို့ဒီမှာအောင်မြေကို9ပတ်ပြီးတော့အဋိဌံပြုဆူတောင်းရင်ဆူတောင်းပြည့်တယ်လို့လည်းဒီမှာဒီကဆရာလေးတွေဒီကဦးစင်းတွေကပြောပြပါတယ်အဲ့တော့ကျွန်တော်တို့ဒီအောင်စီဒီကတော့ထဲထဲမှာဝင်လို့မရဘူးထဲထဲမှာပြင်ဆင်မှုတွေလုပ်နေတဲ့အတွက်ကြောင့်နောက်ပိုင်းကျရင်တော့ဝင်လို့ရပါမယ်အခုလောလောဆယ်တော့ဝင်လို့မရဘူး
အဲ့တော့ကျွန်တော်တို့အောင်မြေနေရာလေးကိုသွားကြည့်အောင်နော်ဒီဒါကတော့မဟာအောင်မြေနေဒိဋ္ဌံပြူဆူတောင်းမှာတဲ့ဒီနေရာလေးဒီနေရာကတော့ဒီအောင်မြေဒါ9ပတ်ပတ်တဲ့ဒီဇေဒီလေးပေါ့နော်ဒီဇေဒီကို9ပတ်ပတ်တဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီမှာကအာရဟံအသိဋ္ဌိအောင်တဝကူလို့ခေါ်တဲ့ဒီမှာဒါလည်းဒိဋ္ဌံပြူဆူတောင်းတဲ့ဂူနေရာလေးပဲဖြစ်ပါတယ်ဒီဂူကတော့ပိတ်ထားတာလဲကြာပြီနောက်ပြီးတော့အခုကအထဲထဲမှာလဲဟိုဒီပိတ်ထားတာကြာတဲ့အတွက်ကြောင့်တချို့ပစ္စည်းယူရင်းတာလေးဖြစ်နေတဲ့ကြောင့်မပြင်ရသေးတဲ့အတွက်ကြောင့်ထဲထဲမှာတော့ကျွန်တော်တို့မရိုက်ပြတော့ဘူးအဲ့တော့နောက်ပိုင်းနေကြရင်တော့ဒီမှာလာပြီးဖူးလို့လည်းရပါတယ်အဲ့တော့ကျွန်တော်တို့ဒီဇီတော်ထဲမှာရှိတဲ့တခြားထူးခြားတဲ့နေရာလေးတွေကိုဆက်သွားအောင်နော်ဒါကတော့ဆရာတော်ကြီးရဲ့ဒီကျောင်းဆောင်ထဲမှာရှိတဲ့ဆရာတော်ကြီးနဲ့ဒါပုံစံတူထုလုပ်ထားတဲ့ plaster cornice ပဲဖြစ်ပါတယ်တကယ်လည်းအသက်ဝင်ပါတယ်ဆရာတော်ကြီးရဲ့ပုံနဲ့အပြင်ကပုံနဲ့တကယ်တပုံစံနဲ့ပဲဒါကတော့ဒီဒါပြန်တော်မူသွားပြီဖြစ်တဲ့ပထမဒီဆရာတော်ကြီးရဲ့ဒါပုံစံတူရုပ်ထုပဲဖြစ်ပါတယ်ဒါကတော့အခုလက်ရှိဆရာတော်ရဲ့ပုံစံတူရုပ်ထုပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အထဲထဲမှာကရှေးဟောင်းပစ္စည်းတွေရှိတယ်နှစ်ပေါင်း200ကျော်လောက်ကရှိတဲ့ပစ္စည်းတွေရှိပါတယ်အထဲထဲကိုတော့ကြည့်အောင်နော်ဒီခမ်းမကတော့ဆရာတော်ကြီးတရင်သုံးတဲ့ခမ်းမရဲ့ဘေးနားမှာရှိတဲ့ဒီဘုရားကန်းပဲဖြစ်ပါတယ်ဒီဘုရားကန်းမှာကတော့ကျွန်တော်ရှေးဟောင်းဘုရားတွေရှေးဟောင်းပစ္စည်းတွေဒီမှာတစုတစည်းတွေထားတဲ့နေရာလေးလည်းဖြစ်ပါတယ်ဒီဘုရားကတော့ကျွန်တော်ခုနအပြင်မှာပြောခဲ့တဲ့မင်း6ဆက်ပိုးွယ်ခဲ့တဲ့ဘုရားပဲဖြစ်ပါတယ်ဒီဘုရားကတော့ကိုဗစ်ကာလမှာလူဝင်လူထွက်လည်းနေတဲ့အတွက်ကြောင့်ပထမအရင်မှာအပြင်မှာထားတာနေပြီးတော့ခုဒီကျောင်းဆောင်တွေကိုပြန်ပြီးတော့ရွှေ့ပြီးဒီမှာကိန်းဝတ်ဆံပေးထားတာပဲဖြစ်ပါတယ်ပြီးတော့ဒီမှာလည်းရှေးဟောင်းဘုရားကြီးလည်းဒီမှာဖူးလို့ရတယ်ပြီးတော့ဒီမှာထူးခြားတဲ့ဟာတစ်ခုကတော့ဒီမှာရေးထားတယ်နှစ်ပေါင်း200ကျော်လောက်ရှိတဲ့နှစ်ပေါင်း200ကျော်လောက်ရှိဖြစ်တဲ့အလောင်းမင်းတရားကြီးရဲ့ပွဲတော်အုပ်ကိုလည်းဒီမှာထားထားတယ်ပြီးတော့ဒီမှာရှေးဟောင်းပစ္စည်းတွေဒီမှာအကုန်လုံးဒီမှာပြန့်ပေးထားတယ်ပြီးတော့ဒီဘက်ဒီမှာလည်းဒါရှေးဟောင်းပစ္စည်းတွေရှိတယ်ဒီဘက်ဒီမှာလည်းရှိတယ်ပြီးတော့ဆရာတော်ကြီးကဒီဓာတ်ပုံနဲ့ပတ်သက်ဝါသနာပါပုံရတယ်ဓာတ်ပုံတွေထုတ်ပြီးတော့ချိတ်ပြီးတော့ဒီမှာအကုန်လုံးဘုရားကမ်းမှာလည်းရှိတယ်အပြင်တွေမှာလည်းဒီဓာတ်ပုံတွေကိုထုတ်ပြီးချိတ်ထားတဲ့ဟာလည်းတွေ့ရပါတယ်ကျွန်တော်တို့အားလိန်50ဘုရား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ထပ်ဘုရား blog တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်တဲ့ blog တွေမှာဆက်လက်ဆုံတွေ့ကြမယ်နော်